ချက်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဖြစ်သူကိုမြစ်ကြီးနားမြို့မှာထပ်မံတရားစွဲဆိုခံထားရတဲ့အမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုကန့်ကွက်စာတင်ထားတယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်။ KNC ပါတီဥက္ကဋ္ဌဒေါက်တာအန်ကောလာကိုတူညီတဲ့ပုံမှန်နဲ့နေရာနှစ်ခုမှာတရားစွဲဆိုတာတရားမျှတမှုမရှိတဲ့အတွက်ကန့်ကွက်စာတင်ထားတာဖြစ်တယ်လို့ KNC ပါတီတွဲဖက်အတွင်းရင်းမှုဖြစ်သူကူပရန်အောင်ကပြောပါတယ်။KNC ပါတီအနေနဲ့နေပြည်တော်ကတရားဥပဒေရေးရာနဲ့သက်ဆိုင်တဲ့ဌာနဆိုင်ရာတွေနဲ့အစိုးရယုံတွေမှာအပီလစံပိုင်းကကန့်ကွက်စာတင်ထားခဲ့တာဖြစ်တယ်လို့ KNC ပါတီကဆိုပါတယ်။ဒါအပြင်မြစ်ချီနာမျိုးကဌာနဆိုင်ရာကိုလည်းကန့်ကွက်စာတင်ဖို့အတွက်ဆက်လက်လှုပ်ဆောင်နေတယ်လို့ဥပဒေအောင်ကဆက်ပြောပါတယ်။ပါတီဥက္ကဋ္ဌဒေါက်တာအမ်ကောလာဟာ2021ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်9.5ကကြီနဲ့နေပြည်တော်မှာဖမ်းဆီးခံခဲ့ရပြီးတဲ့နောက်မြစ်ကြီးနားမြို့မှာလည်းအဲ့ဒီပုံမှန်နဲ့ပဲထပ်မံတရားစွဲဆိုခံထားရတာဖြစ်ပါတယ်။နေပြည်တော်မှာစွဲဆိုထားတဲ့ပုံမှန်ကိုတော့မတ်လ23ရက်နေ့ကနေပြည်တော်ဇံဘူတီရီမြို့နယ်တရားရုံးကနေထောင်ဒဏ်နဲ့ချမှတ်ခံခဲ့ရပါတယ်။အခုနောက်ထပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကတူပုံမွေကြီးတန်းထိုက်ကတရားလုံးပြုတ်လုပ်ပြီးမြစ်ကြီးနားမြို့အမတ်တက်မြို့မှရဲစခန်းမှာတရားစွဲဆိုထားတဲ့အမှုကိုရင်ဆိုင်ဖို့မေလ9ရက်နေ့ကမြစ်ကြီးနားမြို့ကိုလွှဲပြောင်းလိုက်တာဖြစ်တယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်